ရစာဒေးရစ်တန်ကျင်နှစ်ပထမ post မှာပြောခဲ့သလိုပဲမော်မြမာနှစ်40စစ်ပွဲဟာမြမသမိုင်းထဲမှာကျွန်တော် favorite ဖြစ်ဆုံးသမိုင်းပဲပြည်ရင်းစစ်ဖြစ်ပြီးအချင်းချင်းချနေကြတာဘာကောင်းလို့လဲလို့မေးစရာရှိမယ်ကျွန်တော်ပြည်အရွယ်ရွယ်လေးပဲအဲ့ဒီခေတ်အဲ့ဒီခါကဖုံးလက်ယုံနဲ့လက်နက်နိုင်ငံထူထောင်နေတဲ့ဗရီတရစ်မင်းနှစ်ပါးဟာစစ်တပ်ယုံအပြင်တခြားဘာများလှုပ်ရှားရှိသေးလို့လဲဗျဟမ်ကျွန်တော်တကယ်တမ်းကြိုက်တာကစစ်တိုက်နေကြတာကိုမဟုတ်ဘူးစစ်ကြောင်ပေါ်ထွက်လာခဲ့တဲ့နှစ်ဖက်သူရဲကောင်းတွေနဲ့ civilized star မဖြစ်သေးခင်ပဝေတနီပရိသတ်ခေတ်ကတည်းကမြင့်မြတ်ပြည့်ဝခဲ့ကြတဲ့သူတို့ရဲ့နှလုံးသားတွေကိုကြိုက်တာဆရာချေဦးညိုရေးခဲ့တဲ့နှင်းကေတရာချစ်တဲ့သူရဲကောင်းလုံးချင်းအပါဝင်နှစ်40စစ်ပွဲနောက်ခံဝတ္ထုတိုလေးတွေကကျွန်တော်သိဖန်းစားခဲ့တယ်ဖန်းစားရလောက်အောင်လဲညွတ်နူးဖို့ကောင်းတဲ့အဖြစ်ပြက်events လေးတွေဒီစစ်ပွဲကာလမှာရှိခဲ့တယ်။အစအဆုံးကတော့ရာဇတ်ဒီရစ်ရေတော်ပုံကျမ်းကိုဖတ်ကြည့်ရင်သိပါလိမ့်မယ်။ကျွန်တော်ကအဲ့ဒီကျမ်းကိုဖတ်ပြီးခန်းစားရတာလေးတွေကိုပြန် share ချင်တာကြောင့် just the ball နဲ့အပိုင်းလေးတွေခွဲခွဲပြီးရေးမိရုံမှာအခုအပိုင်းနှစ်မှာတော့ကျွန်တော်ပြန်ပြောပြချင်တဲ့အကြောင်းအရာလေးတွေမရေခင်အရင်ဆုံးစစ်ပွဲဘလို့စဖြစ်လာတယ်လဲဆိုတာနဲ့ပတ်သက်သူတွေရဲ့နာမည်တချို့ကိုမိတ်ဆက်ပေးထားပါတယ်။ဒီသမိုင်းနဲ့တိတ်မကျွမ်းဝင်တဲ့သူတွေအတွက်ရည်ရွယ်ပါတယ်။ဒါမှနောက်ဆက်တွဲ post တွေဖတ်တဲ့အခါအဆင်ပြေအောင်လို့ပါ။စစ်ပွဲအစကိုတို့ကျုံပြောရရင်ပညာနွဲ့ဟာငငယ်ကလေးကအဖေဖြစ်တဲ့စင်ပြူရှင်ပညာဦးရဲ့ဗလာကြီးတမင်ကချင်းကိုခံရပြီးကြီးပြင်းခဲ့ရတာပါ။ဘာလို့တမင်ကလည်းမေးရင်ရုပ်ကျန်းလို့အကျန်းပြင်းပြောနိုင်ပါတယ်။ခေါင်းကြီးတယ်၊စပင်ကျန်းကျန်းနဲ့ငိုတန်ကအစမတရဘူး။ဒီကြားရှာမှာအဆက်ပါလိုက်သေးတယ်ဆိုပြီးဘယံမချစ်ဘူးသူ့မှာအဖေတူပြီးအမေကွဲတဲ့မွေးချင်းသုံးယောက်ရှိပါတယ်ညီဖြစ်သူကဘောခုံမိုင်းပညာဦးရဲ့ favorite son ဖြစ်ပြီးနန်းမွေလျာခထားခံရသူပါသူ့အနေနဲ့ထိနဲ့ရလို့ဇောနဲ့ကြိုးပမ်းခဲ့ခြင်းဘာတစ်ခုမှမရှိတော့ညာလဲ bloodline အရာ threat ဖြစ်နေတာမို့ရာဇတ်ဒီရစ်မင်းဖြစ်လာတဲ့အခါမှာကွမျက်ချင်းခံရပါတယ်ညီမတစ်ယောက်ကတလာမီတော့16နှစ်မှာခိုးပြေးကြပြီးသူကွတ်မြတ်လိုက်တဲ့သူ့သားဘောလောကျန်တော်ရဲ့အမိပါ။နောင်မင်းဖြစ်ရတဲ့အခါပြပြခခလှုပ်တာကြောင့်အစိတ်တောက်ပြီးတက်တည်သွားရှာတဲ့ပညာနွယ်ရဲ့ငယ်ချစ်ဦး။နောက်ညီမတစ်ယောက်ကတလာမီတီရိသူ့ယောက်ျားတမိမရူဟာနောက်တစ်ချိန်မှာပညာနွယ်ရဲ့မွေးစားအမေမဟာဒေဝီစင်ဖြူရှင်ရဲ့ညီမနဲ့ဖောက်ပြန်ကြပြီးထီနန်လူဘက်နံပါတ်1ရန်သူဖြစ်လာခဲ့ပါတယ်။နန်းတွင်းမှာမျက်နှာသာမရတဲ့ပညာနွယ်ဟာ16နှစ်သားအရွယ်မှာတကုံရန်ကုန်ကိုထွက်ပြေးပြီးပုံကန်ခဲ့ပါတယ်။စင်ဖြူရှင်ပညာဦးဟာအိပ်ရာထဲဘုံဘုံလဲနေပြီးမို့ထီနန်အယိုက်ရာကိုအတီးတီးချိန်နေကြတဲ့သူတွေဟာသူတို့စားရမြို့အတီးတီးကနေပုံစားကြပါတယ်။ပညာနွယ်မှာအဓိက threat 3ခုရှိပါတယ်1မြောင်းမြပသိမ်ဘက်ကနေထီနန်းကိုချိန်နေကြတဲ့သူ့ဦးလေးလောက်ဖြားတို့ညီကိုတတိုက်2နန်းလျာဘောခုံမိုင်3ဆင်ပြူရှင်ပညာဦးနာမှာအနီးကပ်ပြုစုတလိုလိုနဲ့နေပြည်တော်မှာတင်ခြေကုပ်ယူထားတဲ့သူ့မွေးစားအမေမဟာဒေဝီနဲ့တမိန်မရူအတွဲစင်ပြူရှင်ပညာဦးနဲ့ရွာစန္ဒာနဲ့တပြိုင်နက်ပညာနွယ်ဟန်တာရီကိုစစ်ချီလာပြီးတိုက်ပါတယ်။နိုင်တော့နန်းတောင်မတက်သေးခင်တမိန်မရူကိုအရင်ဆုံးတက်စေပါတယ်။မဟာဒေဝီကိုကျေးဇူးကြောင့်လွတ်ပါတယ်။နန်းတက်ပြီးထောင်ထားခြားနာကြတဲ့မြို့တွေကိုနှိမ်နင်းနေရင်းနဲ့ဘောခုံမိုင်းနဲ့တနည်းပုံကန်နိုင်တယ်လို့တွေးမိပြီးလူလွတ်အသက်ခိုင်းပါတယ်။သူသားဘောလော့ကျန်ချောကိုလည်းထုံနီး၎င်းပါပဲ။73လေးနှစ်သားမှာဓာခုတ်လန့်ထိုးကျင့်နေကြလို့ငါလိုကောင်းမဲဟာဆိုပြီးလူလွတ်တတ်ပါတယ်တတိယရန်သူလောက်ဖျားဟာအာနာလက်ကန်ရသွားတဲ့ရာဇတိရစ်ကိုကြောက်တာကြောင့်သူ့ဘသူအထက်ပိုင်းမှာနိုင်ငံတနိုင်ငံဖြစ်သီးခြားသည့်ရှိနေတဲ့အင်းဝဘရင်မင်းကြီးစွာစော်ကဲကိုမဟာမိတ်ဖွဲ့ပြီးစစ်ကူခေါ်ပင်ရာကနေဟန်တာရီနန်းတွင်ကြီးအရှုတ်တော်ဘုံနဲ့မြမဝင်ပါလာပြီးနှစ်40စစ်မှတ်စပါတော့တယ်ဘရင်ငယ်အခြေမခိုင်ခင်ခြေတက်လှုပ်ကြံတော်မူပါဟန်တာရီကိုအောင်ပါကအနှစ်မှန်သမျှယူပြီးအကာကိုပေးတော်မူလောက်ဖျား
ပညာအနှံ့တကုံမှာတပုံပွားနဲ့နေကလေးကနန်းထွင်းကနေသူ့ကိုလှမ်းပြီးဩစာခံပြီးသားစိတ်ပြဲလို့လူလူတွေရှိပါတယ်အဲ့ဒီထဲမှာအမတ်တိန်မပါခဲ့တဲ့အတွက်ပညာအနှံ့ဟာအမတ်တိန်ကိုမကြည့်ပါဘူးဒီထက်ဆိုတာကသူဟန်တာရီကိုအာဘီမြို့ရဲဝင်နေအချိန်မှာအမတ်တိန်ဟာသူ့ကိုကြိုးဆိုတဲ့အနေနဲ့မြို့တကာတစ်ချက်သေးကိုသာဖွင့်ပေးခဲ့ပါတယ်တမိန်မရူကိုတက်ပြီးတော့ပထမဆုံးဘုရင်အဖြစ်ညီလ
ီးပြောပါတယ်အမတ်တိန်ရဲ့ပြန်လဲခြေပါချက်ဟာအင်မတန်စိတ်ဝင်စားဖို့ကောင်းနေပြီဘလို့မှညင်မရတာကြောင့်ချက်ချင်းအမျက်ပြေတဲ့အပြင်ဘွဲအမီတစ်ခုနဲ့တန်လျင်မြို့ကိုစုအဖြစ်ရသွားပါသေးတယ်အမတ်တိန်သွေးအေးအေးနဲ့ပြန်လျှောက်တာကသူ့တက်ချင်လဲတက်ပါတေးလိုက်ရုံမှာပဲဒါပေမဲ့ဒီလိုတက်တာကြောင့်ရှင်ဘရင်ရဲ့အုတ်ချုပ်ရဲ့ရန်တရားတစ်ခုလုံးကတော့လုံးဝသုံးစားမရအောင်ကမောက်ကမနဲ့ချိုးပြက်သွားပါလိမ့်မယ်တဲ့နောက်တစ်ချိန်မှာလူတွေကအမတ်တိန်ကိုဥပမာပေးကြပါလိမ့်မယ်အမတ်တိန်ဟာယူလိုထီးဖြူဆောင်မင်းစီမှာပဲတစ္ဆာရှိရှိခစားနေခဲ့တယ်တကယ်ဆိုသဘုံထတာနဲ့အမြန်ပြေးပြီးခုံလုံထားဖို့တင့်နာရဲလို့ပြောစမှတ်တွင်ကြားရင်တပုံတကံပေါ်လာမဲ့ဒီနိုင်ငံကိုထီးဖြူဆောင်မဲ့ဘလို့အုပ်ချုပ်ပါမလဲတဲ့သူရှင်မြို့ရဲဝင်လာချိန်မှာရှင်ဖြူရှင်ပညာဦးအလောင်းရှိနေသေးတဲ့အတွက်တကားတစ်ချက်သာဖွင့်ပြီးကြိုခဲ့တာပါမတက်လို့မသေးပဲနေရရင်တော့အမတ်တိန်ရဲ့တစ္ဆာကိုလက်ရွာဆန်ပြီးတဲ့အထိယုံလို့ရချောင်းအထောက်ထားပါပဲဆိုပြီးလျှောက်ခဲ့တယ်သူလျှောက်တင်ချက်ဟာစိတ်ပြဲလို့လူတွေအတွက်တော့မခံချိမခံတာဖြစ်စရာပဲဆရာပါပဲဒီစကားကြောင့်မဲတူတူတိုက်ဖို့တိုက်ဖက်တဲ့တရားမှဘွဲ့ပေးပြီးသူကောင်းမပြူရသေးဘူးအမတ်တိန်ကိုအရင်ဆုံးဘွဲ့အမိအစီပေးခဲ့ပါတယ်ဇလမီတော်မဟာဒေဝီဇလမီသီရိနှင့်တမိန်မရုဇလမီတော်ပညာနွဲ့နောက်ကိုအချစ်တခုရဲ့အတွက်နဲ့မျက်စိစုံမှိတ်လိုက်ခဲ့တဲ့အချိန်မှာပညာနွဲ့ရထိနှဲနဲ့လလားမှမဆိုင်တော့ဘယင်မျက်မုံကျိုးတဲ့မပြောင်မရောင်မင်းသားတစ်ပါးအပြင်ဘာမှမပို့ပါဘူးပညာနွဲ့ရဲ့အနိုင်ပါဆုံးအချိန်တွေမှာတလမီတော်ဟာပညာနွဲ့အပားမှာအရေးလိုရှိခဲ့သူပါသူတို့ခိုးပြေးတာကိုပြန်ဖမ်းပြီးတော့ဘယင်ကတောက်မကျိုးတဲ့မင်းသားဆိုးကိုကွတ်ချင်နေပါပြီအကြီးတော်မဟာဒေဝီကဝင်တားပြီးတာဝန်ယူထားလို့သာမသိသေးတာကိုတစ်စက်မှကြိုးဆိုင်ခြင်းမရှိပဲမဟာဒေဝီရဲ့အိမ်ဘေးမှာအိမ်ဆောက်ပြီးတလမီတော်ကိုခေါ်လို့လက်တောင်မထက်ပဲပေါ်တင်ပေါင်းသင်းပါတယ်ဒီလိုနဲ့ဘောလုံးကြံထောရလာပါတယ်အဲ့ဒီအချိန်ကာလတွေမှာဗညာဦးမင်းနာမကျန်းဖြစ်ပြီးအကြီးတော်နဲ့တမိန်မရူတို့ရဲ့ဇက်ရှုပ်တွေကလည်းနန်းတော်ထဲမှာအရှက်ရစရာကောင်းလောက်အောင်အနံ့ထောင်းထောင်းထလာခဲ့ပါတယ်တရားဝင်အားဖြင့်တော့ညီမတလမီသီရီရဲ့လျင်ဖြစ်ပဲရှိနေသေးတဲ့ရောက်ဖတမိန်မရူဟာသူ့နဲ့ထီးနန်းလူပဲဖြစ်လာနိုင်ချေအရှိဆုံးနံပါတ်၁ရန်သူဗညာနွယ်ကိုအနိကလည်းမပောင်းရဲအဝေးမှလည်းမထားရဲပဲတလားနှစ်ကြိမ်သုံးကြိမ်ဒေါ်လဲထွက်ဖို့အမြဲလာလာအဖို့ဆက်ပါတယ်တော်ရဲမှာလစ်တာနဲ့သူ့ကိုခုတ်တက်မယ်ဆိုတာသိနေတဲ့ဗညာနွဲကလည်းသုံးခါခေါ်ရင်နှစ်ခါလောက်အမြဲညင်ပြီးတစ်ခါလောက်ကိုတော့ကြောက်တယ်ထင်ခံရမှဆိုလို့လိုက်ပါတယ်အခြေအနေကအဲ့လိုကြီးပါသူလည်းကိုမယုံကိုလည်းသူကလက်ထုတ်ပြောလို့ကလည်းမဖြစ်တဲ့အရှုပ်ကြီးထဲမှာသူ့ရဲ့တူဒီသောအာကိုရာဖြစ်တဲ့မဟာဒေဝီကိုတိုင်းမရူဟာအပြိုကြီးမဟာဒေဝီကြာလောက်အောင်ရုတ်ချောပုံရပါတယ်တမိန်မရူဘက်ပါပြီးသူ့ကိုညှောက်တခုလိုမြင်လာခဲ့ခြင်းကဗညာနွယ်ကိုလူသူစုစားပြီးတကုံကိုထွက်ပြေးစေဖို့အဓိကတွန်းအားဖြစ်လာခဲ့ပါတော့တယ်ဗညာနွယ်ရန်ကုန်ကိုပြေးတော့တလမီတော်ကိုခေါ်ဖို့နေနေတတအတိတော်မပေးခဲ့ပါဘူးသူတို့ရဲ့အချစ်ရေးဟာအဲ့ဒီမှာကလေးကအတော်လေးအကြောင်းထင်နေခဲ့ပုံပါပဲအရာပေါ်လဲနေတဲ့ဆင်ဖြူရှင်ဗညာဦးဟာဗညာနွဲ့တကုံကိုစုံပြေးတဲ့အကြောင်းတလမီတော်ခေါ်မိတော့အရှင်သားဟာသူ့ကိုအဖက်လုပ်ပြီးမပောင်းနာတော့ကြာလှနေပါပြီလို့ညာကြီးနာကြီးတန်ဆွတ်ပြီးပြန်ဖြေခဲ့တာကိုထောက်ရင်ခံမနိုင်ပါတယ်သူတို့ဟာကလေးတယောက်ရတဲ့အချိန် living together နေနေကြတာဖြစ်ပြီးဘယင်သဘောမတူတာကြောင့်လက်ထပ်ဖို့ခွင့်မတားခဲ့ဘူးဒီကြတဲ့အတူနေရင်းနဲ့အဆင်မပြေဖြစ်ခဲ့ကြပြီးဗညာနွဲ့နဲ့တလမီတော်ဟာတယောက်ကိုတယောက်အတော်စိတ်နာခဲ့ဟန်ရှိပါတယ်ကျလမီတော်ဘက်ကတော့မိမပီပီငယ်ချင်းမို့စိတ်ဆူစိတ်ကောက်ရုံပဲဖြစ်နိုင်ပေမဲ့ရာဇသွေးပါတဲ့မင်းသားပညာလွှဲရတော့ကျလမီတော်ရဲ့အပြောဆိုတစ်ခုခုအပေါ်အနာကြီးနာခဲ့ပုံပေါ်ပါတယ်။ဒါကြောင့်ဆိုနောက်ပိုင်းပညာလွှဲရဲ့ဒီသားမိပေါ်ပြုတ်မှုပုံတွေဟာ
အချစ်ရော့ပါယုံတသက်ကြမဟုတ်ပဲတလမီတော့နောင်တရရအောင်တမင်ထိခိုက်စီခြင်းလို့ကိုညစ်တွန်းတွန်းပြီးလုပ်တဲ့ပုံပေါ်နေတာကြောင့်ပါ ပထမချက်ကသူတကုံကိုဆုံမဲ့ကြောင့်တလမီတော့လုံးဝအသိမပေးပါဘူး ဒုတိယချက်ကတကုံရောက်ပြီးသိမကြခင်မှာပဲရွှေတကုံဆောင်းတန်းမှာတွေ့တဲ့မွေးမနိတ်ကိုကြိုက်တယ်ဆိုပြီးချက်ချင်းကောက်ယူလိုက်ပါတယ် အဲ့လိုယူလိုက်ကြောင်းကိုလည်းတလမီတော့သိစေပါတယ်တလမီတော့ဟာဘယ်သူမေးမေး ညာနယ်သူ့ကိုအဖက်မလုံးကြောင်းနာနာကြီးကြီးညီးရှာပါတယ်နေစဉ်တကုံကိုတရီရီနဲ့သူ့ရီးစားပြန်လာအောင်မျှော်နေရှာပါတယ်မွေးမနိတ်အကြောင်းကြားတဲ့အခါအတော်ခံပြင်းနာကြီးသွားပြီးဟန်တာရီကနေတကုံကိုလက်ဆောင်လှမ်းပို့ပါတယ်ဘာမှမတတ်နိုင်သေးတဲ့အတိုင်းသူ့ရီးစားကိုလှမ်းရန်တွေးချင်ပုံလေးကတနာစရာကောင်းပါတယ်သူ့ပို့လိုက်တာကချိန်ခွင်တိတိလေးတစ်ခုနဲ့စီအိုးတိတိလေးတစ်ခုပါတလမီတော့ရဲ့လက်ဆောင်
ဒီနေ့ကျမတို့ရဲ့ဆီနဲ့နေတဲ့ဆိုတာပါပဲ။မွေးမနေစီရောမင်းထွက်လက်ဆောင်ဟာဆိုပြီးမမောလှမ်းပြပါတယ်။မွေးမနေကတော့အမတော်ဟာစီတယ်မဆိုပြီးကျမတို့လှမ်းလောင်နေ။ကျမတကယ်စီရောက်နေစီတယ်မပဲမရှိပါဘူးဆိုပြီးလက်ဆောင်ကိုလက်ခံခဲ့ပါတယ်တဲ့။ဟန်တာရီကိုအောင်တဲ့အခါမှာတော့နန်းသိမ့်ပွဲခံဖို့ကြွယ်ပညာနဲ့ရတယ်လီမီတော်နဲ့ဘောလုံးကျန်ချောကိုအခေါ်ခိုင်းခဲ့ပါတယ်။တယ်
ညာညွဲ့လေဘောတော့ကျန်ထောက်ကိုချီပြီးတော့ပဲရာဇာဒေဝီဘွဲနဲ့မိဘခင်ဟောင်းကြီးအရာထားခဲ့ပါတယ်။နောက်ကြတော့တလမီတော်မှရှိတဲ့အဆောင်အယောင်ဥစ္စာပစ္စည်းမှန်သမျှကိုဗလိုင်းကြီးဖြုတ်သိမ်းပြလိုက်ပြန်ပါတယ်။ ကျွန်တော်တင်ရာဇတိရိဟာတလမီတော်စီကတောင်းပန်စကားကိုကြားချင်လို့တမင်လိုက်လုံနေတယ်လို့ပါပဲ။မုံလို့တက်တာမျိုးနည်းနည်းနာမျိုးလည်းမလုပ်ပြန်ဘူးဗျ။လက်နှစ်ချင်းဆိုင်နဲ့သွားမတွေ့ပြန်ဘူး။တလမီတော်ကလည်းတောင်းပန်ဒူရှူတာမျိုးတစ်ခုမှမလုပ်ပါဘူး။နောက်ဆုံးတလမီတော်စီမှာဗာကြံသေးလဲစုံစမ်းတော့သူတို့အဖေဆင်းပြူရှင်ပညာဦးပေးခဲ့တဲ့လက်ဆော့ဆက်နှက်ချီတစ်ခုပဲကျန်ပါတယ်။အဲ့ဟာလေး
ဒီအထီးလည်းသူ့လိုချင်တာမရသေးတဲ့ရာဇတ်တွေဟာအဲ့ဒီလက်စကိုပြရရာဇာတိဝီမိဖုရားကိုပိတ်ခိုက်လိုက်ပြန်ပါရောတမင်ကိုမခံချိမခံတာပြအောင်လုပ်နေရပါသူတွေးတာကတနေ့မခံနိုင်တဲ့အဆုံးတလည်းမိတော်ဟာသူ့ကိုတောင်းပန်လာလိမ့်မယ်ပဲထင်နေပုံမှာလက်စကိုဟိုမိဖုရားစီပေးလိုက်ကြောင်းတိတဲ့အချိန်မှာပဲတလည်းမိတော်ဟာဟုံးမသိနဲ့တန်ဖရာအစိတ်ကိုတောက်ပြီးကိုကိုကိုအဆုံးစီရင်သွားပါတော့တယ်ရာ